ရေကျွဲကိုရေကျွဲဟုခေါ်ရခြင်းမှာမင်းသည်ရေကူးတဲ့ယုံသားမကရေကူးလွန်ကျွမ်းကျင်ပြီးဆွဲလုံးလာကောင်းစွာဖြင့်မြစ်ကြီးများကိုဖျက်ကျော်ကာ၄နာရီဆက်တိုက်မနာရန်ရေကူးနိုင်စွမ်းရှိခြင်းကြောင့်ဖြစ်တယ်။မင်း၏အဆုပ်ပမာဏသည်20လီတာအထိရှိကာခန္ဓာကိုယ်ရွယ်စားသူနွားထက်1.5ဆပိုကြီးမားသောကြောင့်ဖြစ်ပြီးရေငုပ်ခြင်းတွင်လည်းထူးချွန်ကာရေပြင်းမျိုးမျိုးနှသွာလာလှုပ်ရှားနိုင်ပါတယ်။တဘာဝအရရေကြိုက်တဲ့ယုံသားမကချွေးကလင်းနေပါသဖြင့်ရာသီဥတုပူပါကကိုပူချိန်ချရန်ရေထဲစိန်နေရသောကြောင့်တပိုင်းတစ်ရေနေတတဝါဟုပင်ဆိုနိုင်ပါတယ်ခန္ဓာကိုယ်ရွယ်စားတာအလုံးမကြီးမားပါကအိမ်မွေးတိရစ္ဆာန်ကောင်းတစ်ကောင်ဖြစ်လာနိုင်လောက်အောင်သဘောကောင်းရင်ပါပြီးလှမ်းခေါ်လျင်ပျော်ရွှင်စွာခုံပေါက်ပြေးလာတတ်ပါတယ်လူတို့၏စိတ်ကိုနားလေကတင်ဆော့ကစားချိန်တွင်အနားနာတိတ်တဆိတ်အဖော်ပြုပေးတတ်ပါတယ်တာမန်အိမ်မွေးတိရစ္ဆာန်များနဲ့မတူဘဲခွန်အားပလာကြီးမားကမြေရိုင်းမြတာစားသုံးပြီးအပင်ပန်းခံလျက်အလုပ်လုပ်ပေးတတ်တယ်ဒါအပြင်မင်းတို့သည်အလွန်တတိကြီးကြတတ်ဖြင့်မျက်စားနေစဉ်အတွင်းရုတ်တရက်ရက်တန့်သွားတတ်ပြီးတခါတရံချိုမြတ်အိမ်တော်ကြံများကိုစားမိပါကချက်ချင်းရက်တန့်ကစက္ကန့်နှဲငယ်မြစဉ်းစားပြီးမှနောက်တစ်ချောင်းသို့ပြောင်းလဲစားသုံးတတ်တယ်မင်းမှာရုတ်တရက်အတန်များကိုနားဆွင့်ခြင်းဖြင့်ရန်သူများ၏ချောင်းမြောင်းတိုက်ခိုက်ခြင်းကိုကာကွယ်ရန်ဖြစ်တယ်